အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီမေးခွန်းလေးတစ်ချက်ပါစဉ်းစားကြည့်အောင်အဲ့တော့ for example အဲ့တော့ခင်ဗျားတို့ကဒီစပင်ညက်ဆိုင်ကိုသွားတယ်စပင်ညက်ခဲ့တယ်ပေါ့နော်ပြီးတော့ပြန်လာတဲ့ခါကျတော့တကယ်ချင်းကလမ်းမေး what did you do အဲ့ဒီအချိန်မှာခင်ဗျားဖြေလိုက်တယ် I cut my hair okay အဲ့ဆိုလို့ရှိရင်ဒီအဖြေကမှန်လားမှားလားတကယ်တော့ဒါမှားပါတယ်I cut my hair ဆိုတာတော့ကိုယ့်ဘာသာကတ်ကြီးနဲ့ကြိုင်ပြီးတော့ကိုယ့်စပင်ကိုပြန်ညှက်လိုက်တာမျိုးဆိုလို့ချင်တာပါအဲ့တော့ဆိုင်မှာညက်တာမျိုးဆိုလို့ရှိရင်တော့ I had my haircut I had my haircut ဆိုပြီးတော့မှတို့ပြောပါတယ်အဲ့တော့ဒါကိုကျွန်တော် grammar English grammar မှာဆိုရင်တော့ the causative လို့ခေါ်ပါတယ်အဲ့ကိုယ်တိုင်မလုပ်ဘဲနဲ့သူများကိုလုပ်ခိုင်းတဲ့အရာမျိုးသူများကကိုယ်လုပ်ပေးတဲ့အရာမျိုးတွေမှာကျွန်တော်ဒီသုံးပါတယ်အဲ့တော့ okay အဲ့ဆိုရင်တော့ဒီနေ့မှာ the causative lesson လေးကိုလေ့လာကြည့်အောင် so let's get startedအဲ့တော့ the causative မှာမျိုးရှိပါတယ် active နဲ့ passive နဲ့ပါအဲ့တော့ပထမဆုံး active causative ကိုလေ့လာကြည့်အောင် okay so ပထမဆုံးအနေနဲ့ active causative မှာအသုံးရရဲဒီ verb လေးမျိုးကိုရင်ဆုံးလေ့လာကြည့်ပါမယ် okay so ပထမဆုံးတစ်ခုကကျတော့ make ပါအဲ့တော့ make ကကျတော့တစုံတစ်ယောက်ကိုအတင်းကျပ်ခိုင်းတာမျိုးသူ့မှာရွေးချယ်စရာမရှိတဲ့အခြေအနေမျိုးတွေမှာကျွန်တော်သုံးပါတယ်အဲ့တော့သူ့ရဲ့ structure အနေနဲ့ကကျွန်တော် make object plus base form of verb for infinitive no so for example the teacher made the students do the homework so ဆရာမကကျောင်းသားကိုအိမ်စာတွေလုပ်ခိုင်းအဲ့တော့ဒီနေရာမှာဆိုလို့ရှိရင်student အနေနဲ့ဒါ teacher ကလုပ်ခိုင်းတာဖြစ်တဲ့အကြောင်းလက်ကိုလုပ်ရမယ်ဆိုတဲ့အခြေအနေမျိုးနဲ့အသုံးပါတယ်နောက်တစ်ခုကတော့ let ကကျတော့ခုန make နဲ့ပြောင်းပြန်ပါတော့ဒီဟာကကျတော့ခွင့်ပြုတာပါအဲ့တော့ permission ပေးတာပေါ့နော် so သူ့ရဲ့ structure အနေနဲ့ဆိုလို့ရှိရင်ကျွန်တော်က let and then object plus verb infinitive ပါ so for example her parents let her go to the party အဲ့တော့သူမိဘတွေကသူ့ကို party သွားခွင့်ပေးတယ်အဲ့တော့ဒီနှစ်ခုမှာ make နဲ့ let မှာ3 time မှာတစ်ခုကကျွန်တော်ဒီ later verb ဒီ verb infinitive ပဲဖြစ်ရပါတယ်သူရဲ့ရှေ့မှာ to မပါရပါဘူးเนาะ to infinitive မဟုတ်ဘူး bare infinitive ပဲလက်ရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကျွန်တော် have ပါ have ကိုကျွန်တော် professional sense တွေမှာသုံးပါတယ်ပေါ့နော်ကျွန်တော်ကတရားရောက်ကိုကျွန်တော်ပတ်စံပေးပြီးတော့မှဒီ responsibility တစ်ခုပေးရတာမျိုးနောက်တစ်ခုတမဖွင့်ကျွန်တော်တို့ကဒီတခြားသူရှိရနေပြီးတော့မှ service ယူတဲ့အခြေအနေမျိုးတွေမှာဒီ have နဲ့သုံးပါတယ်အဲ့တော့ for example I had the mechanic check my car I had the mechanic check my car so အဲ့တော့ကျွန်တော်ဒီ mechanic ကိုကျွန်တော်က second care ဟုတ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကသူ့ရဲ့ structure ကလည်း have plus object plus base form ပေါ့နော်အဲ့တော့ verb infinitive ပဲ like နောက်ဆုံးတစ်ခုကတော့ get ပါအဲ့တော့ get ကကြတော့သူကနည်းနည်းလေးချူချပါတယ်သူကတခြားသူကိုအမိန်ပေးတာမျိုးလည်းမဟုတ်ဘူးစိတ်ခိုင်းတာမျိုးလည်းမဟုတ်ဘဲနဲ့ကျွန်တော်တို့က persuade လုပ်ရတဲ့အခြေအနေမျိုးပါအဲ့တော့နားချခိုင်းတာပေါ့အဲ့တော့သူရဲ့ grammar အရလည်းကျွန်တော်ရေးကြီးဆုံးမှာကျွန်တော် to ပါရပါအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်က to verb infinitive ကိုသုံးပါတယ် example လေးကြည့်အောင် I got him to help me with homework အဲ့တော့သူ့ကိုငါအင်စာကြီးလုပ်ပေးဖို့ဒါနားချလိုက်ရတယ်ဒါပြည့်ပြရင်ပြောလိုက်ရတယ်ဆိုတဲ့အခြေအနေမျိုးတွေပါအဲ့တော့ဒီမှာ3ထားရမှာနီကျွန်တော်တို့က to infinitive ကိုသုံးပါတယ် not bare infinitive ပါ okay နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်နေ့စဉ်ဘဝမှာအသုံးဝင်ဆောင်ဖြစ်တဲ့passive causative ကိုလေ့လာကြည့်အောင်ပါအဲ့တော့ဒီဟာကြတော့ဘယ်သူလုပ်ပေးရဆိုတာကိုအဓိကပြောချင်တာမဟုတ်ဘဲကျွန်တော်တို့ကဘယ်လိုဝန်ဆောင်မှုယူလိုက်တယ်ကျွန်တော်တို့ကဘယ်ဟာကိုလုပ်လိုက်တယ်ဆိုတဲ့အခြေအနေမျိုးကိုပြောချင်တဲ့အခါမှာပြောသုံးတာပါအဲ့တော့သူရဲ့ပုံစံကကြတော့ကျွန်တော်တို့ have ဒါမှမဟုတ် get plus object plus past participle ပါverb 3ပါနော် so for example I had my car washedငါကရေးစေးလိုက်တယ် okay another example I had my phone repaired အဲ့တော့ငါဖုန်းပြင်ခဲ့တယ်အဲ့တော့အဲ့လိုမျိုးချင်းနေမှာတုံး okay ဒီနေရာမှာဆိုရင်ကျွန်တော်တို့ဒီ example တစ်ခုစလုံးမှာ washed နဲ့ဒီ repaired နဲ့ပေါ့နော်အဲ့နှစ်ခုစလုံးကကျွန်တော် past participle ပါဒီပဒံလေးကနေ့စဉ်ပေါ်မှာကျွန်တော်အရင်သုံးဝင်ပါတယ်အခုနကကျွန်တော်ဗီဒီယိုစမှာပြောလိုက်တယ်
I cut my hair ဆိုရဲစာကျွန်တော်ကဘယ်လိုပြောရလဲဆိုတော့ I had my hair cut အဲ့တော့ငါစပင်ညက်ခဲ့အဲ့တော့ငါစပင်ညက်ထားတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်ပြောတော့အဲ့ကျွန်တော်တို့ကဒီစပင်ညက်ဆရာရှိရနေပြီးတော့မှဝန်ဆောင်မှုကိုယူလိုက်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့က passive နဲ့ I had my hair cut ဆိုပြီးတော့သုံးတာဖြစ်ပါတယ်ဒီနေ့ lesson လေးကိုနားလည်တော့မယ်လို့ထင်ပါတယ်ဒီ quiz လေးကိုဖြည့်ကြည့်ရအောင်she blamed her son clean his room number A made number B got so ဘယ်ကအဖြေမှလဲအဲ့တော့မှန်တဲ့အဖြေလေးကို comment မှာရေးသွားပေးပါဦးအားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင်တော့ like and subscribe လေးလုပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်